能干过熊大雷一锅。ထော်ထိုးမိလို့အော်လက်ကိုအဲ့နဲ့ထိုးမိတာများဟဲ့ဟုတ်ပါရဲ့ကျုပ်တော့လန့်သွားတယ်ဒိုလေးအမြအပြောကောင်းလို့လေပြန်ပြန်ကြည့်အောင်โอ้ဘာမှမဖြစ်ပါဘူးအေးကြီးကလည်းအဖြစ်သက်လိုက်တာဘာအကြောင်းနေမို့လို့တော့ဖွားဆန်လာလို့အကြောင်းပေါ့ဒီအဖြစ်ပြက်တရားလေလွန်ခဲ့တဲ့နှစ်30ကျော်လောက်ကအဖြစ်ပြက်တည်းလူတွေရဲ့ဗဇက်ထဲမှာပြောကောင်းနေတော့မဲကိုအဲ့ဒီအကြောင်းတွေကိုဒေါ်လေးတုံလည်းသိတယ်ပေါ့တို့တောင်ပေါ်မှာလေမသိတဲ့လူမရှိတော့အောင်ကိုတို့မန္တလေးတောင်ကြီးတစ်တောင်လုံးတိမ့်တိမ့်တုံသွားတဲ့အချစ်ဇာလန်းတစ်ပုတ်ပဲဟာအော်တနေ့ဒေါ်လေးမြသူသေသွားတော့ပွဲသိမ့်ရောလားမုန်းလေးပင်ပဲပွဲမသိမ့်ပဲကြံခဲ့တာတော့ဘွားဆန်တာဘွားဆန်တာဟုတ်တယ်ခုခေတ်ပေါ်နေသူကသိစုံနေတယ်ပေါ်မဲ့ခဲ့တဲ့ဘွားဆန္ဒရဲ့ဘဝဟာ6တွေ့အကြည့်တန်တန်ရုံနဲ့မကဘူး။ပုံပြင်းတောက်လောင်နေတဲ့မိတို့ကြောင့်ဖယောင်းသားတို့ဟာအရေးပြောကုံဆုံးရတယ်။ဘွားဆန္ဒရဲ့ဇရာရုပ်ဟာလည်းအချိန်တွေနဲ့အတူပြိုကျပြည့်ဝလာလိုက်တာ။အနှစ်30ကျော်ကြာလာခဲ့ပြီတဲ့နောက်ဒီနေ့သူ့အတ္တကိုအစွဲချိုးပစ်ဖို့ပြင်းထန်တဲ့ဝေဒနာကသူရဲ့ဘဝကိုစိတ်ခေါ်ဖို့စလိုက်တာပါပဲ။ဘာအဖွားယောဂါကအသေးကိုစားထုတ်ကူရမယ်။ဟုတ်လားသမီး။သိပြီတော့မစိုးရိမ်ပါနဲ့အဖွားရဲ့ဒီခေတ်ကြီးမှာလေကဘာနဲ့အဝမ်းဆေးရောနှီးပညာတွေရောတိုးတက်ပြောင်းလဲနေပါပြီ။ပြီးတော့လေအခုသူယောဂါဘေးရနဲ့သူကျွမ်းကျင်တဲ့တမားတော်ကြီးလည်းရှိနေပြီဆိုတော့ဒီချိန်ကလူနာတယောက်အတွက်အသက်ရှင်နေထိုင်ဖို့အတွက်အမြန်လင်းချက်တွေအများကြီးရှိပါသေးတယ်။ငါဘာလို့တည်ရမှာလဲ။ငါမှငွေရှိငါဘယ်တော့မှမများအရှုံးနဲ့ထွက်ပြေးခဲ့ဘူးလို့လေငါမသိဘူးစိတ်အေးထားပါဘွားရဲ့ဆရာအဖွားကိုအစွမ်းကုန်ကူတာပြီဒေါက်တာမြတ်ကောင်ကအဖွားရဲ့အသက်ကိုကယ်နိုင်မဲ့တမားကောင်တယောက်ဆိုတာအဖွားယုံတယ်သမီးဘလောက်ကုန်ကုန်အဖွားကုမယ်ဆရာလူနာကိုမိသားစုဝင်တယောက်လို့ကုညီဆောင်ရှောက်ပေးပြီးကုသပေးနေတာပါပြီးတော့အဖွားယောဂအတွက်ဆရာတွေမကောက်ဘူးအထူးသမားတော်ကြီးတွေကလည်းပါဝင်အကြံပေးခွဲစိတ်မှာမို့အဖွားဘာမှစိတ်ပူစရာမလိုဘူးနော်ကိုထုတ်ခေါင်ကြော်စွာရှင်နဲ့သားနောက်ကိုလိုက်ခဲ့ဖို့တေမင်းကကျမကန်ကျမကိုတကားခောက်နေပြီရှိသမျှစီစဉ်ဥစ္စာတွေပုံဩပြီတေမင်းနဲ့စခင်ရအောင်မယ်လीအဖွားဘာလဲစဉ်းစားနေရလဲသာအဖွားရဲ့ခင်မွန်းပုံလေးသမီးဘိသူကပညာရှင်တယောက်ပေါ့ပကံရဲ့ရှီဟောင်းအမွေနှစ်တူသိပြီးတော့အားကြမျက်နှိုးတဲ့သူတယောက်ပါပဲ။အော်သမီးအဖွားတို့ခရီးထွက်ဖို့ကိစ္စအောင်အဖွားရဲ့ကျမ်းမာရေးအချင်းနေဒီထက်ကောင်းလာမှာထွက်မကောင်းဘူးလားအဖွားရဲ့။ဒါမရှိတဲ့နောက်ပိုင်း
ဒီတားဟဲ့ကြည့်ချင်းမှာအနှစ်30လောက်မွန်းကျက်နေတဲ့ဘွားအတွက်အသက်ရှူပေါက်လေးရအောင်ဒေါက်တာမြတ်ကောင်းကိုခွင့်တောင်းပေးပါသမီးရဲ့ဆရာကသူမလာနိုင်တဲ့အချိန်ဒီမှာတော့မအဖွားကိုစောင့်ရှောက်ဖို့ဆိုပြီးတော့သမီးကိုအခုညတောင်းထားတာအဖွားကရောဘယ်လိုသွားကျင်လာလဲပကံပကံမှာသူ့ဝိညာဉ်ရှိနေမယ်ဆိုတာအဖွားရှုံးတယ်လေတငယ်ပြောတငယ်စီစီလာကျင်လို့ဘာကိစ္စလဲကွာဟုတ်စောင်းလေးခဏလောက်ငါကျင်လို့တငယ်ချင်းစောင်းဘာစောင်းလဲကိုရိုမေဇီဌာနမှာ liver transplant အတွက် topic discussion လေးတခုလုပ်ချင်လို့အဲ့ဒါ liver နဲ့ပတ်သက်တဲ့ medical test ကောင်းကောင်းလေးရှင်းခဏလောက်ငါပြပါဦးဩစောင်းခွက်ရှိပါတယ်တငယ်ချင်းငါမရှိတာငါမနဲ့ခီးသွားမလို့လေကွာမင်းတကယ်လို့မှစောင်းခွက်တိတ်ပြီးအရေးကြီးတယ်ဆိုရင်ဟိုဟမ်မမေ့စီကိုငါပေးထားခဲ့မယ်လေအန်တီရောမပါဘူးလားတငယ်မမေ့မပါဘူးကွာဘာကိစ္စရေးကြီးကိစ္စပါကွာရေးကြီးကိစ္စဟိုစောင်းမမေ့စီပဲလာလို့လေနော်นี่ซะมาเมียไปตามมึงประกันกว่าประกันโบนาเวนอกบาดเรโบนาเวนอกบาดซอมาเรทอนดาบาดเรมาเรทอนดาบาดโมเปตเตอร์ยูทเรดดิเจประกันเซนี่พรมยาจองเกนนายามาซินเยบจีนายามาซินเยบตระปาตะกาตะไมเยปองยิงเจစာကလေးပကံသွားမယ်ဆိုလို့ရှိရင်အဖေကတခါလဲခေါ်မှာပေါ့အကိုရဲ့နောက်မှစိတ်မချလို့ဝေးရဟုတ်ပါ့စိတ်မချရလဲအကိုပဲခွင့်ပြုပေးလိုက်ပြီတော့အကိုဖွားဆန်တာကိုစေကူတမယ်လို့တာဝန်ယူလိုက်တဲ့အချိန်အစပြီအကိုနဲ့အရေးတခုလို့ထတ်တူလှောက်ရှားနေရတယ်သူကရံဝိတ္တမှာအကိုရဲ့ကျေးဇူးပါဗျာကျေးဇူးပါ
ခုလိုပဲစေယုံကတောင်းအောင်အားလက်တဲ့အချိန်တိုင်းဆက်ပြီးတော့ကူညီပြပါဦးဒီလူနာအသိရေးကြည့်တယ်ဝေဟောဒေါက်တာလာပါရှင့်ဆူရအောင်လို့လိုက်လာတာနဲ့တူတယ်ပကံရောက်ခြင်းနဲ့ဖွားရဲ့ဆန္ဒလေးပြေပါတော့စိတ်ချမ်းသာနေရပါလားကွာဟုတ်ပါတယ်ဒေါက်တာရဲ့အဖေကဆရာကိုအားနာနေရဆရာရဲ့ဖွားရဲ့ဖွားကကျွန်တော်ရဲ့လူနာပဲအားနာစရာမှမလိုတာအစကလေးကသာဒီပကံခီးကိုဒေါက်တာလည်းအတူပါလာမယ်ဆိုရင်ကျမတော့အရင်အားတက်မှာကျွန်တော်ကစိုးစိုးကအစီအစဉ်မရှိဘူးဘွားရဲ့ကျွန်တော်ကပကံရဲ့ရှေးဟောင်းအမှုလက်ရာဘိသူကပညာရည်တည်ကိုသိပြီးစိတ်ဝင်စားလို့ဒီကိုမကြကနာရောက်နေတာဘွားရဲ့ဟောနောက်ပြီးတော့ပကံဟာကျွန်တော်တို့မြန်မာလူမျိုးတွေခုံမဆောင်နေတယ်တကယ်ရှေးဟောင်းမျိုးတစ်မျိုးဖြစ်ခဲ့တယ်မဟုတ်လားစိတ်ချင်းတူလိုက်တာဘသူနဲ့လဲဘွားရဲ့အော်ကိုထွက်ခေါင်ကြော်စွာနဲ့ပါသူကလည်းဒေါက်တာလိုပဲပကံကိုသိချစ်တာဟုတ်လားတွေ့ရင်လိုက်တာဘွားရဲ့ဟုတ်ဟိုအချိန်ရရင်လိုက်ခဲ့ပါလားဘယ်လိုလဲဘွားသူ့စီကိုပေါ့ခေါ်လာတယ်ဆိုတော့ဒေါက်တာသက်ရှိလူတယောက်နဲ့တွေ့ရမယ်လို့ထင်ပါတယ်နော်ကိုထွက်ခေါင်ကြော်စွာအကြောင်းပြောလို့ရှိရင်သူကောင်းချခဲ့တယ်ဒီပကံတုတ်တန်မှာပဲပြောရင်ပို့ပြီးအသက်ဝင်မယ်လို့ကျွန်မထင်လို့ပါကျွန်မတို့မှာမိသားစု3ယောက်ရှိတယ်ကိုထွက်ခေါင်ကသူ့ပြီးသူကပညာရှင်မှာပဲเนี่ยเหมี่ยวไปแล้วไอ้แม่ๆเนี่ยจม้าจ๋าเลยงวยมะงวยสุบิงวยชาจังเนี่ยมั้ยเออจม้าสันดาเนี่ยตู้สึกก็อเมเรนสั่นจิเป็ดไปจม้าไม่มีดีเลยนี่บ้องดูมาชื่อแต่งวยเนี่ยมันตะบัวซาเดียวมะหลงลောက်ตอล่ะหึสันดาแม็กกะงวยสร่าปู่เลยลูกชื่อหลูล่ะกูทุกข์ขังจ่อซอเยเอ๊ะถ้าเป็นแม้ลูอัดตาแต่ปูบี้เหมี่ยวเล่นนี่อะล้อบะเว้ยกว่าเม็งไบก็สินแล้วไม่เจ็บหูเฮ้ยถ้าเป็นแม้เม็งล้อบะสินแทปูจี้นี่ล่ะแค่ตาเว้ยมะลีพะย้าหีถ้าสมมุติอะฉิ่งนี่งวยนี่ป่องอ้อพี่รอดีปิตุกาปัญญาอยู่ตื่นแก่ดาอ๋องวยตั่วหมုတ်ดอบาตั่วเลยอ๋อสันนาแม็กก็เม็งอะยาๆโหลิอเม็ดซ้อเนี่ยตั่วบี้งวยโหอะရှင်ทะคินโหมโกกวยตื่นบูလောဘကြောင့်လောင်နေမိရအငြင်းရခက်တယ်နော်ဒီမှာဆန္ဒမြတ်ကတုံးလုံးမကုန်နိုင်နဲ့မိဘဘိုးဘွားစီးစိမ်ဥစ္စာတွေပေါ်မှာဖင်ခုထိုင်နေပြီးတော့နောက်ထပ်လောဘကိုလောင်စာဖြစ်နေမိမွေးနေမယ်အစားကျုပ်ကတော့လေဟောဒီကျုပ်တက်ထားတဲ့ဘိတုကပညာနဲ့နောက်တစ်ခေတ်လူသားတွေအတွက်ဂုံယူပွဲရာတမိုင်းဖြစ်ပဲခြံထားခဲ့ကြတာရှင်အယူပဲဟုတ်တယ်လေးနက်မှုနေဝင်မှုယူသွတ်မှုမရှိဘဲနဲ့ဘယ်အရာမှပေါက်မြောက်အောင်မြင်တဲ့ပန်းနိုင်ဆိုတာမရနိုင်ကျမရှိရင်ဘလို့နားလည်အမှန်ကိုမသိတာအေးမင်းနားလည်အောင်ရှင်းပြမယ်ဆိုရင်ဒီနေ့ဒီခေတ်ထိခိုင်မာခန့်ညာပြီးတော့မပြုတ်အဲ့မပြောက်ွယ်သွားသေးတဲ့ပကံခေတ်ကြီးကိုတတ်သိထူပြီးမင်းနားလည်အောင်ကြုံပြောပြမယ်ပကံခေတ်ကမင်းနဲ့ပြည်သူတွေဟာထေရဝါဒဗုဒ္ဓသာသနာကိုအုတ်မြစ်ချနိုင်ခဲ့ကြယုံနဲ့မကောက်သူတို့ရဲ့နှလုံးသားတွေကိုပါထုစစ်ပြီးယဉ်ကျေးမှုအမွေအနှစ်တွေကိုတိဆောက်ထားနိုင်ခဲ့ကြလို့ကဘာမှာမြမယဉ်ကျေးမှုအမှုပညာတွေဟာတခန်းတနားနဲ့ကပီးမော်ကိုတင်နိုင်ခဲ့ကြတာကွာပကံရဲ့အုတ်ချက်နယံတွေပေါ်ကကြီးမားခန့်ထည်တဲ့ဘီတုကာပညာရက်တွေပကြီးပပုရုပ်ကြွတွေကိုကြည်လိုက်ယုံနဲ့သူတို့ခေသူတို့စိတ်သူတို့စေတနာကိုဒီနေ့ခေကျုပ်တို့တွေမြင်လို့ရတယ်ပကံခေကပြည်သူတွေကသူတို့ယုံကြည်မှုနဲ့တူသူတို့ရဲ့ပိုင်ဆိုင်မှုတွေကိုသူတို့တည်သွားပြီးတဲ့နောက်အမိုက်တစလိုမြေစီဩဇာအဖြစ်နဲ့ခြံထားခဲ့ကြတာမဟုတ်ဘူးနောင်လာမဲ့လူသားမျိုးနွယ်တစ်တွေအတွက်သူတို့ခေမှာသူတို့တွေကမညံ့ခဲ့ဘူးဆိုတာကိုအားကြမျက်နှိုးနိုင်ဖို့တမိုင်းအဖြစ်နဲ့ခြံထားခဲ့တာဒုက္ခမှာရော
နှောင်းလူတွေဂုံယူဝင့်ကြွားနိုင်ဖို့နိုင်ငံနဲ့လူမျိုးအတွက်ဘာတွေခြံခဲ့ပြီလဲအဲ့ဒီမေးခွန်းကကျုပ်ကိုကျုပ်နေစဉ်မေးနေတဲ့မေးခွန်းပဲကပီးမော်ကွန်တင်နိုင်ခဲ့တဲ့ဗကန်ခေရဲ့အုတ်ချက်နေရန်အပိုင်းစာတွေကိုလက်နဲ့တင်းတင်းစုပ်ကင်ပြီးသူတို့ကိုစားဂုံယူဝင့်ကြွားပြနေုံနဲ့ဒီနေ့ခေကျုပ်တို့တာဝန်ကျေပြီလို့မင်းထင်တာဘလောက်များယူသွတ်လိုက်တဲ့သူလဲဒေါက်တာရေတွေ့ရှင်လိုက်တာဗျာဘယ်သူနဲ့လဲဦးထုတ်ခေါင်ကျော်စောနေဘာဖြစ်လို့လေးစားလို့ဘာလို့လေးစားလဲသူရဲ့စိတ်ကကိုထုတ်ခေါင်ကျော်စောအားဖြင့်သူပညာနဲ့ငွေမရှာဘဲနဲ့သူရဲ့စိတ်ကူးရဲ့အိမ်မက်တွေထဲမှာအတက်ကျူးပြီးတော့ရင်ရင်လေးယူနေတဲ့သူပါသူပြောသွားခဲ့ပြီပဲလေလေးနဲ့မူနှဲ့ဝင်မူယူတော့မှမရှိဘူးဘေးရမှာပေါင်းမြောက်အောင်မြင်တဲ့ပန်းတိုင်ကိုမရောက်နိုင်ဘူးတကယ်တော့ဖွားဆန်တော်နှစ်ဦးဟာမတူညီတဲ့ဘဝနဲ့ကိုပေါင်းဆက်ထားတာပေါ့အရာရာမှာအမြင်ကြီးမတူနိုင်သလိုတတ်မှတ်မှုတန်ဖိုးထားမှုကလည်းမတူညီနိုင်မှုပါဆန်နိုင်အဲ့ဒါ तू မှားတာပေါ့ဒေါက်တာကြီးတနေ့တနေ့လူတွေစ조사ရုံးကန်ရတဲ့ဘဝတန်ဖိုးဆိုတာတူကြတာမှမဟုတ်ပဲကျမကတော့အဲ့လိုမတူညီတဲ့ဘဝတွေထဲမှာအထိတ်ဆုံးရောက်နိုင်ဖို့ငွေရအရှင်သခင်အရှာရမှာမွေးကိုအရှင်သခင်ဖြစ်ကိုးဝေလို့မရနိုင်ဘူးဆိုတာဒီနေ့ဘွားဆန္ဒနားလည်လာမှာပါဗျာဒေါက်တာကလည်းကိုထွတ်ခေါင်လို့ပဲနားလည်ရခက်တဲ့လူပါပဲလေဒါပေမဲ့ကိုထွတ်ခေါင်လို့တော့အဖြစ်ဆုံးမျိုးမကြုံပါစေနဲ့ရှင်ဘာဖြစ်လို့သူရဲ့နောက်ဆုံးခရီးမှာပကံကလေးကြီးကြောင့်ဂျေမောပျက်စီးသွားတဲ့နိုင်ရန်အုတ်ချက်တည်းရဲ့အောင်ငါလည်းညရှေးအောင်အောက်ချနိုင်ရနေတယ်မကောက်ကျမတို့မိသားစုဘဝကိုပါချိန်မဖြည့်စီသွားခဲ့တာပါကျမမှာသားတယောက်လုံးရှိသေးတာပဲလူလို့ဆိုပြီးမျောလင့်တကြီးနဲ့အားကိုးပြန်တော့လေကျိုးကုန်မြောက်ပြီးတော့တော့ကောက်ချင်ပြန်တယ်လေအဲ့တော့သူလဲတလောင်မက်တွင်းနဲ့လိမ့်မယ်လို့မထင်ခဲ့ဘူးအချစ်အတွက်နဲ့အမေကိုတောင်အန်တုပြီးတော့ဘဝကိုလောင်းချေထပ်ခဲ့တယ်အခုတော့ကျမတည်သွားပြီးရင်တော့ဆက်ခံမဲ့မျိုးဆက်ဖြစ်မရှိတော့ပါဘူးဟဲ့ဘွာဘွာစနရဲ့ကျမကြီးချင်းနေရောကောင်းပါတယ်ကိုရဲ့အကိုအဖွားကလေခရီးပန်းလာလို့တဲ့နက်ဖြန်နားမယ်တဲ့ဒီတော့အဲ့တော့
ဝိရှင်ရဲ့အကုန်နဲ့ပကံဖရာရဲ့ပတ်ပူကြတယ။ဘာစနာပကမှာကြောင်းมาတယ်လာအဘွားအခုသူဖူးချင်းနဲ့ဖခင်ရယ်လည်းဖူးပြီးသွားပြီပြီးတော့သူအရန်တွေ့ချင်းနဲ့သူ့ရဲ့ခင်မဦးထုခောင်ကြော်စွာရဲ့အုပ်ကိုလည်းရောက်ပြီးသွားပြီဆိုတော့အဘွားစိတ်အစာပြေလောက်ပါပြီဒီလိုကိုရင်းနဲ့နေရာမှာသူ့ကြံ့မာရေးချင်းနေရာတော့ခြားခြားမနေနဲ့ဟုတ်တယ်အခုပြောရင်အဘွားကနားထောင်มาပါအဘွားသူအသက်ဆက်ရှင်တန်ဖို့အတွက်သူမျော်လင့်ချက်တည်းအားကက်တီရှင်တယောက်နေနဲ့ကိုယ်သိဘာကိုရှာအားသူတွေကိုစားထုတ်ကူတာဖို့တော့ကအသေးပဲလူမဲ့လူရှင်ရှိအောင်လုပ်ပြီးဘူးကွာသူတွေကိုလက်ခံနိုင်ဖို့အတွက် ABO Black Group နဲ့ HLA Must Be ဖို့အဲဒါလည်းရည်ကြည်ဒါကြောင့်လည်းကိုပြောခဲ့တာပေါ့အရာရာမှာသူထင်တယ်လို့ငွေရှိအောင်လေသက်ရှင်တန်ဝင်မရနိုင်ဘူးဆိုတော့အကူကလေအခုချိန်ထိငွေကိုရှည်တမ်းမတင်မနေကိုကူတာပေးနေလူနာတွေပေါ်မှာအဘွားနေနဲ့နားလေရခန့်နေတာသိပြောတဲ့ငင်းပြောမပြီဒါမြတ်ကောင်းအောင်ပြန်သွားပြီဟဟလားနှုတ်တော်ဆက်မသွားပါလားဆရာအရေးကြီးကိစ္စပေါ်လာလို့ပါဘွားရဲ့ဩသူကိစ္စသေရှင်မလို့လာ၏ပကံမရသေးဦးလို့ပူတယ်တဲ့အဖေါ့အကြိုက်မနေဘူးတမီးကိုမှားသွားသေးတယ်ကိုမသေးခင်တွေ့ချင်တဲ့သူလည်းတွေ့ပြီးပါပြီဂျင်းနဲ့ပါပြီလေအဖေါ့တို့လည်းဒီနေ့ပဲမန္တလေးပြန်ကြတာပေါ့ဘလို့ဒေါက်တာကျမကိုခွဲစိတ်ကူတာဖို့အသေးအလူရှင်ပေါ်ပြီအမလေးကျမမသေးတော့ဘူးပေါ့ကျမမသေးတော့ဘူးဟုတ်လားဆရာခြားသူတယောက်ရေအသက်ကိုစုံပြီးပြုတ်သွားတဲ့ကုသဟာဘာကံကောင်းမှုတွေဖြစ်လာအမလေးဒါပေမဲ့ဘာဖြစ်လို့လဲဒေါက်တာကျမအသက်ရွယ်နေအသက်ကိုခွဲစိတ်ကုသဖို့မစွန့်စားသင့်တော့ဘူးလို့ဒေါက်တာပြောချင်တာမလားဒေါက်တာညွန်လိုက်လို့ကျမခွဲစိတ်ဆရာမင်းနဲ့တွားတွေ့ပြီးပါပြီမင်းညာတော့ကျွန်တော်စီဖုန်းဆက်ပြီးတော့အဖွားအချောင်းပြောပြထားပါလေ။အဲအဓိကတော့အသေးကိုခွဲစိတ်ပြီးတော့ကုသဖို့ပါပဲ။ဟုတ်ကဲ့။အသေးလေးလေးပေါ့လေ။အဲဒါပေမဲ့တခုရှိတာလေ။ဒီခွဲစိတ်မှုကမေဂျာအော်ပရေရှင်။ကြာချိန်ကလည်းအနည်းဆုံး6နာရီရနေ။အများဆုံး12နာရီလောက်ကြီးကြာတတ်တယ်။ဒါခါလေးဆိုဒီတက်ပူကြီးကြာသွားနိုင်တယ်။အဲ့ကြောင်အဖွားရဲ့အသက်ရေရခံနိုင်ရှိပါမလားအခွဲစိတ်ပြင်းတောက်ရမယ်ဈေးတန်လေးကိုကျွန်တော်နဲ့ဒေါ်လာမြတ်ကောင်ကစိုးရိမ်နေတာအမေရိကန်မှာဆိုလို့ရှိရင်တော့ age limit ကိုအသက်80အထိအသေးလေးတာအဲ့ဒီရမှာဆိုရင်အသက်80ကျော်မှအခွဲစိတ်မှုလောက်တာအောင်မြင်နိုင်လည်းရှိပါတယ်ပါကျမကလည်းလေကျမအသေးလဲမှရမင်းဆိုတာသိကြတဲ့ဒီအစီအမမလေးကိုအပူကပ်ပြီးတော့ဒီ liver transplant နဲ့ပတ်သက်တဲ့ကျန်းမာရေးဌာနရေကျမအများကြီးလေ့လာထားတယ်ဒါကျမ print ထုတ်လာတာလေးတွေပါအဲ့တော့ဆရာကြီးပြောတဲ့အသက်ရွယ်နဲ့ပတ်သက်တာတွေလည်းကျမတော်တော်များများတွေ့ရပါတယ်အဘွားတော်တော်ကိုလေ့လာထားတာပဲခွဲစိတ်မှုနဲ့ပတ်သက်တဲ့စိုးကျိုးတွေအတွက်တည်တင်းတည်တိုက်တာတွေနားလည်ထားနေတယ်လို့ကျမဟုတ်ကဲ့ပါဟုတ်ပါဟုတ်ကဲ့ကျမရဲ့စိတ်ဆစ်ချက်မှတ်တမ်းနေပါလေဆရာကျမအသေးရလွယ်လို့ရှိရင်ကျန်တဲ့ခန္ဓာကိုယ်အစိတ်ပိုင်းနေအောင်ကြီးအထူးသဖြင့်ကျမရဲ့စိတ်ပေါ့လေကျမကတော့ဘာမှမဆိုရင်ဆိုင်မဲဆိုတဲ့ခွန်အားတတ္တိကျမမွေးထားတယ်အဲ့ဒါကြောင့်ကျမကလေတေမင်းကိုထိုင်နေရင်းနဲ့အလွယ်တော့ကျမအရှုံးမပေးချင်နောက်ပြီးတော့လေဆရာကျမဒီခွဲစိတ်မှုနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ကုန်ကျစရိတ်တွေအားလုံးလည်းကျမမှာအစင်းသိရှိပါဟာဟုတ်ကဲ့ပါဘာရဲ့ဟုတ်ကဲ့ပါအဖေါ်တော့တကယ်ကိုစိတ်အားထက်သန်နေရောလားเนาะ
စိတ်အားထက်သန်သလားတော့မမင်းနဲ့ဆရာရဲ့ဒါတော့မအပွားတော့မထရဲ့စိတ်မရှိရင်ကိုယ်တိုင်ထောက်ွယ်မှာစိုးလို့လေအဲ့လိုကြည့်ရတော့လုပ်ပါနေပါရဲ့เนาะသမားတော်ကြီးဒေါက်တာမြတ်ကောင်းကလားခွဲစိတ်ဖို့ဖြစ်သေးတယ်ဆိုရင်ကျွန်တော်စူးစမ်းပါမယ်ပါကျွန်မဆောင်းအောင်ညှတ်သွားပြီပေါ့နော်တကယ်တမ်းကျတော့လေလေကျွန်မမသိချင်သေးဘူးကျွန်မပိုင်ဆိုင်သမျှစီးစိမ်တွေကိုထားခဲ့ဖို့အတွက်လောဘတတ်နိုင်တဲ့တရားလဲကျမမှမရှိသေးပါဘူးဒေါက်တာရေကျမသာအသက်ဆက်ရှင်ခွင့်ရမယ်ဆိုရင်လေဒေါက်တာဒေါက်တာလူချင်းတာကိုတောင်းပါဘာမဆိုကျမပေးမယ်စိတ်ယူမလားရွှေယူမလားငွေယူမလားစိတ်တာတောင်းဒေါက်တာကျမပေးမယ်တကယ်ပဲဖွားဆန္ဒကျွန်တော်လူချင်းတာကိုပေးနိုင်လို့လားဒေါက်တာကျမရဲ့အသက်သခင်ယေရှုရှင်ဖြစ်သွားပြီလေဘာမဆိုထိုက်တန်ပါရဲ့ဒေါက်တာရေဒါဆိုရင်ခွဲစိတ်ကူတာမှုအောင်မြင်လာတဲ့တနေ့ကျွန်တော်လူအချင်းဆုံးတော့အရာအထိုက်တန်ဆုံးတောင်းဆိုခဲ့ရင်သာဘာလို့လဲစိတ်ချပါဒေါက်တာရေကျမဂရုပေးပါတယ်ဒေါက်တာလိုချင်တာဘာလို့မဆိုကျမပေးပါမယ်ဒီအသက်ရွယ်နေခွဲစိတ်ကူတာခံရတယ်ဆိုတော့အော်အေးမသေးတာပဲကံကောင်းတာပေါ့ဟုတ်တယ်နော်အေးဒေါက်တာမြတ်ကောင်းနဲ့ခွဲစိတ်ဆရာဝန်ကြီးတွေရဲ့ပညာနဲ့စေတနာကြောင့်ဒီကံမြောက်အသိမပြောက်တာလို့ဆိုရမှာပေါ့ဒါဆိုဒေါက်တာမြတ်ကောင်းပွားတာပဲဘာပွားတာအော်အဲ့ဒီလိုဖွားဆန္ဒမသေးတော့ဒေါက်တာမြတ်ကောင်းကိုသူ့ပေးထားတဲ့ဂရုအတိုင်းစိတ်နဲ့ရွှေတွေငွေတွေမဟုတ်ရင်ဒေါက်တာလိုချင်တာပါလေအဖိုးခရရလို့လည်းတပြားတစ်ချက်မှမယူထားဘူးဒီလောက်ကြီးတဲ့ယောဂါကြီးကိုဒီခေတ်ကြီးထဲမှာပိုက်ဆံတာမရှိလို့ရတော့အသက်တောင်ရှင်ဖို့မလွယ်ပါဘူးလေလူတယောက်ငွေရှိမှအသက်ရှင်ဝင်ရမယ်ဆိုတာကတော့လွန်ရက်ဆက်ရကြပါလေပေါ့လူချင်းတူပြီးအသက်ရှင်တဲ့ဝင်ရဘူးတန်းတူညီမျှစေကူတာဝင်မရတဲ့လောကကြီးတရားမြတ်တာမှုရှိတယ်လို့ပြောနိုင်ပါမလားပေါ့။ဩဒေါက်တာရေအသက်တစ်ချောင်းအတွက်ပဲလူနာတယောက်ဟာသူ့ယောဂအလိုက်ထိုက်တန်နဲ့တန်ရာတန်ချင်းရတော့ဘယ်လူတန်းစားမဆိုလူနာတယောက်အသက်ရှင်တန်ဖို့အတွက်နှစ်တည်းနဲ့ချီပြီးပင်မကြီးစွာတင်ယူလေ့လာခဲ့ရတယ်။ဆရာမတယောက်ရဲ့စေပညာရတဲ့လူနာရီစီအခွင့်ရမတမာတဲ့နီလန်းနဲ့၆လန်းယူစီရလက်နဲ့ဖြစ်အတုံးချဖို့မဟုတ်တလို့အဲ့ဒီစိတ်နဲ့အပွားကိုစေကူတာပေးခဲ့တာလုံးဝမဟုတ်ဘူးဆိုတာယုံမိပါဘူး။အော်ဒါဖြစ်ရင်ကျမကိုမခွဲစိတ်ခင်ကဒေါက်တာပြောခဲ့တဲ့စကားမိနေပြီနဲ့တူတယ်။ဘာများတော့ဘွာခွဲစိတ်ကူတာပြီးလို့ကျမအသက်မသေးခဲ့ဘူးဆိုရင်ကျွန်တော်လိုချင်တာကိုအထိုက်တန်ဆုံးတောင်းလာတဲ့နေ့ကျမပေးရမယ်ဆို။ဖွားကကျွန်တော်တောင်းထားတဲ့ကလေးကိုဒီနေ့ထင်ရှင်ထဲမှာတိတ်ထားတာဟုတ်။ဒေါက်တာကျမရဲ့အသက်သခင်ယေရှုရှင်ပဲလေ။ဘယ်မိပါမလဲ။အခုဒေါက်တာလိုချင်တာစိတ်နေရွှေတွေငွေတွေမဟုတ်ဘူးဆိုရင်လေ။တခြားဘာလို့လိုချင်တာလဲပြောပါဒေါက်တာ။အဲ့ဒီချက်တန်မိုးကြီးတာရောဒေါက်တာအတွက်ဘာများရှိအောင်မှာလဲ။ရှိပါတယ်ပေါ့။ဘာလဲပြော။ကျွန်တော်ဘာရဲ့မိတယောက်ဖြစ်တရားဝင်အတိမတ်ပြုပြပါပါဟင်ဒေါက်တာဘာပြောတာတော့တချိန်ကမတူမတန်တဲ့သွေးမှုအဖွားကိုယ်တိုင်အမေကိုကိုယ်ဖျက်ချဖို့တောင်းဆိုခဲ့တဲ့အဖွားသာထုတ်ခေါ်ဝင်တဲ့ပန်းတယ်မသမီးရင်းမာတို့ကမွေးတဲ့ကျွန်တော်အဖွားမြေတယောက်ဖြစ်နေလို့ပါ။ဘာ?မင်းကထွက်ခံဝင်နေရင်းမာတို့ရဲ့သား?ဟုတ်တယ်။ရင်းမာမှာသားနဲ့ကလေး။ဘာ?ထွက်ခံဝင်နေရင်းမာရဲ့သား?ခုချိန်မှာကျမအတွက်အလိုအဆုံးအရာကိုထွက်ခံဝင်တစ္ဆာတရားပဲ။အဲ့ဒီတစ္ဆာဟာ
จม่าเย็นเนี่ยตัวเยอด้วยพากิตยาวเนี่ยก็ลับพี่ไปไหนไม่ยิ่งตายใช่ไหมทุกข่าวเนี่ยเย็นมาเยอะทุกข่าวเนี่ยสิมีเยอะพี่พี่ถ้าสู้พ่อเสนอแม่เอ๋อพ่ออ๋อพ่อตาเอ๋อพ่อหูล่ะมั้ยหูเด้โชว์นี่คันแก่ได้อแม่บัวก็ข้องหมดลาไหนอ๋อตาโอ้ปะคงซ้นอาชื่อตะเมียเนี่ยต้นติ๋นไปแก่ได้อแม่เอ๋อสันน่ะเลยอ่ะอคุดี้บิเชิงอ่ะแม้พวาตําแม้เคเนี่ยญาณดูซีเย็นเนี่ยมาเสียวินตะยาวเนี่ยติสสารเนี่ยตาเป็ดแผ่ไปหน่อยโบตู่อัตตกูยอกเก๋บาถ้าสู้แม่ๆอ่ะพวาสันน่ะโหละซ้าฉี่มุล่ะเองแม่ๆอเมย่ะตู่ထင်ထားတဲ့မိန်းမတယောက်မဟုတ်ဘူးဆိုတာကိုတက်သိပြချင်ဒီအကြောင်းမျိုးမင်းတို့တော့တခါမှပြောမပြခဲ့ဘူးနော်ဟာသာစိတ်ထိခိုက်မှစူးလို့ပါသားရဲ့တစ်ချိန်မှာသားအခုလိုမေးလာခဲ့ရင်သားရောအောင်တက်သိပြဖို့ဟောဒီမှာလက်ထပ်စာချင်ဒီလက်ထပ်စာချုပ်နဲ့တက်တေထူတော့မင်းကထုတ်ခေါင်းဝဲရဲ့သားပါဆိုတာကိုငါယုံရမှာလားမယုံဘူးလုံးဝမယုံဘူးအမဒီစာချုပ်မျိုးကြီးအရင်ကတည်းကဒင်းလက်ထဲမှာသာရှိခဲ့တယ်ဆိုရင်ငါပိုင်ဆိုင်သမျှပစ္စည်းဥစ္စာတွေရောငါသားထုတ်ခေါင်းဝဲကိုတရားယုံမှမတရားဆုံးနီးလန်းနေနဲ့ဒင်းကအပိုင်စီပြီးရအောင်ယူခဲ့မှာပေါ့ဟဲ့ယောက်ျားတယောက်ရဲ့အချစ်ကိုတရားယုံတက်ပြီးဆွဲချက်တင်တောင်းရမှာမိမသားတရားရဲ့တိတ်ခါအရာရှက်လွန်းလို့ပါကိုထုတ်ခေါင်းကိုအသက်ရှင်သမျှကာလပတ်လုံးသူ့ရဲ့ရင်ထဲမှာအမေတို့ဘဝတွေအမြဲရှိနေတယ်ဆိုတာအမေယုံတယ်ဒါမဲ့မင်းအဖွားကိုနာကြည့်ခဲ့တာအဲ့ဒါလေးကြောင့်မို့ရင်ဘာလဲမမေအပြည့်မဲ့တဲ့အမေရင်ထဲကတားကိုရရဆက်ဆက်ဖြတ်ချဖို့တောင်းဆိုခဲ့တယ်သူ့ရဲ့အတ္တပဲဟုတ်တယ်ငါရဲ့အတ္တနဲ့မင်းရဲ့အသက်ကိုသိအောင်မတတ်ခဲ့တာမင်းကံကောင်းတယ်လို့မှတ်အဲ့လိုကံကောင်းခဲ့လို့လေကိုအဖွားပေးမှာဖွားယောဂကုသပေးမယ်ဆရာမတယောက်အသိရှိနေရတာမဟုတ်လားမလေးမင်းအသက်မသေးခဲ့တာဟာငါအသက်ကိုကယ်ဖို့လူဖြစ်ရတာပါလို့ဂျေဇုတက်ကစိုးစေခြင်းသေးတာလားဒါအဖွားရဲ့ကံတရားပေးလာရင်အခွင့်ရေးပါပေါ့ဒေါက်တာမြတ်ကောင်းဒေါက်တာမြတ်ကောင်းဒီမှာမင်းအမေရင်းမာရဲ့ကိုယ်ဝန်ကိုဖျက်ချခိုင်းခဲ့တဲ့ရန်သူမှန်သိရနဲ့ငါအသက်ကိုပူတာပေးတယ်ဆိုတော့တန်လျာရှိစရာပဲကွယ်ကိုရှေရောက်လာတဲ့လူနာတယောက်ရန်သူပဲဖြစ်ဖြစ်မိတ်ဆွေပဲဖြစ်ဖြစ်ကူတာပေးရမှာဆရာဝန်တယောက်ရဲ့သစ္စာပါသစ္စာဟုတ်လားအနည်းငယ်မျှော်လင့်ချက်တွေကြည့်စီပြီလို့မကြည်နဲ့တဲ့တာတာဆရာဝင်ဖြစ်ပြီဆိုတာ ਨੇ တာတို့ပထမဆုံးပြုတ်ရတဲ့တစ္ဆာလူတွေရဲ့အသက်ချမ်းသာဒုက္ခရစေဖို့ဆိုတာတာမင်းနဲ့တော့ဖျာဟုတ်တယ်တာဆရာဝင်အတက်တင်ပြီးမှလူတွေကြမ်းမာဖို့ထက်ကိုတယောက်ထဲချမ်းသာခြင်းလို့ငွေကိုရှည်တန်းတင်ခဲ့မယ်ဆိုရင်ငွေတို့ဂုံတို့
စီးစိမ်ဥစ္စာတို့ဆိုတာလူစိတ်ကိုဖောက်ပြန်ပြည့်ရင်းစေနိုင်တယ်အစိမ့်တင်စေတယ်ဒီခါမှာဖြေစေရတားတို့အခုပြုတ်ခဲ့တယ်တစ္ဆာတရားပဲတစ္ဆာဟုတ်တယ်အဲ့ဒီကိုပြုတ်ခဲ့တဲ့တစ္ဆာတရားကိုမဆောင်သိဘူးဆိုရင်တားတို့အတွက်ကုရနတ်တိစေးမရှိဟုတ်လားမင်းအမေရင်းမှာလေအခုလိုအตาကြီးကနေအနိုင်ရဖို့အတွက်သူ့ตาတစ္ဆာစောင့်သိပါတယ်ဆိုတဲ့ဆရာဝန်ကိုလက်စားခြေရအောင်ငါစီလွတ်လိုက်တာကိုဟမ်ဘာမှနေပြီပေါ့မှားနေတာငါမဟုတ်ဘူးမင်းတို့ငါကတော့အားလုံးမှန်နေရင်းမှာရင်းမှာသူ့ตาရဲ့အောင်မြင်မှုကိုဂုံယူဝင့်ကြွားပြီးတော့စောင့်ကြုံနေမဲ့မင်းအမေရင်းမှာအခုဘာမှလဲဘာရဲ့ရှင်နေတာဘာငါရင်ထဲမှာဟုတ်ပါတယ်မောအဖွာရှင်နေမှာနောက်တရက်ကိုစားဥတော်ပြီးတော့အန်ဒီယာသူ့ရဲ့ခန္ဓာကိုယ်ကြီးကိုစေချောင်းအတွက်လှူသွားခြင်းလေဆိုတဲ့အကြောင်းပြောတယ်နောက်ပြီး तू ကဘာပြောရတယ်လဲဘဝခန္ဓာလေးဆိုတာမေ့ပြီလူတွေကအတွေးအာရုံတွေမှာစီးမျောနေကြတာပါတေးပြီးမြေကြီးရဲ့ဩဇာဖြစ်သွားမယ်ဒီခန္ဓာကိုယ်ကြီးကိုကြံရိတ်ခဲ့မဲ့သူတွေအတွက်အကျိုးဖြစ်စေမယ်တဏှာရာမှာအသုံးပြုဖို့လှူခဲ့တာအထိပယ်ရှိပါတယ်နော်လို့ပြောရင်ဖြတ်ခနဲ့သူစာအုပ်ပေးပြီးလှည့်ထွက်သွားတယ်ဒုက္ခနာကိုယ်ကြီးလူထားခဲ့ပြီဟုတ်တယ်တို့ဆရာဝန်ဆိုတာကို့လူနာကိုလက်လွတ်ဆုံးရှုံးလိုက်ရတဲ့အခါအရန်ကိုခံစားရတယ်ဘာပဲပြောပြောကို့ဘက်ကတည်ခြင်းတရားကိုလက်မြောက်ရှုံးပေးလိုက်ရတယ်လို့ဒါနဲ့လူနာရဲ့ယောဂအခြေအနေရမရနိုင်တော့တဲ့အမှတ်ကိုရောက်နေတာကိုပညာရသိတော့ကျုပ်တို့ဖြေလို့ရတယ်ဒါပေမဲ့ဒေါက်တာမြတ်ကောင်းရဲ့ဖြစ်ကယောဂါကိုပညာရသိနေပြီလေကိုလက်လွတ်ဆုံးရှုံးရမယ့်အမှတ်ကိုရောက်နေတဲ့လူနာကိုအမေဖြစ်နေတော့ကြည့်စီရပညာမဟုတ်တော့တရားပဲတရားမင်းရင်ထဲမှာအမေနဲ့သားဆိုတဲ့တန်ရောစဉ်အစွဲလေးကိုခဏပဲပြီဆရာဝင်တဲ့လူနာဆိုတဲ့စိတ်နဲ့တစ္ဆာကိုစောက်တရားတော့မယ့်အချိန်ဖြစ်နေပြောရမယ်ဆိုရင် brain dead ကျသွားပြီဖြစ်တယ်ဒေါက်တာရဲ့အမေဒေါ်ရင်မာရဲ့အသေးနောက်လူနာတယောက်တက်ရှင်မှုအတွက်တံမိုးကြီးစွာလိုအပ်နေတယ်ဆိုရင်ဒီလိုဟာဒေါက်တာရဲ့အမေပြီးတော့အဖွာဒီလူနာတယောက်စလုံးကိုလက်လွတ်ဆုံးရှုံးရမယ့်အစားရနိုင်မဲ့တယောက်ကိုကျုပ်တို့ကအချိန်မီကုသနိုင်ဖို့ခွင့်ပြုချက်လက်မှတ်ပေးနိုင်မယ်ဆိုရင်ပါစံနာပေါ်မှာကိုတက်နိုင်လို့တာဝန်ချွေအစမ်းကုန်လုတ်ခဲ့ပြီးပြီပဲကျင်းလိုက်ပါကျွန်တော်ကိုတာရမယ်လူနာရဲ့မြေးတယောက်ဖြစ်တယ်လို့လူနာ့အသေးလူမဲ့မိခင်ရဲ့တာတယောက်လည်းဖြစ်နေတာမို့ကျွန်တော်ပေါ်နာလဲပြီးပါဆရာဖွာပေါ်မှာကျွန်တော်ကြိုးစားပြီးကုသပေးခဲ့ပြီးပြီမို့ဆက်လက်ခွဲစိတ်ကုသရမယ်ဆရာကြီးတို့လက်ထဲမှာအမေနဲ့အဖွာကိုအကဲပါရှာဒေါက်တာမြတ်ကောင်းတို့တားမိရဲ့ကုသို့
နတ်လူအမယာသာဓုခေါ်မှာပါသာဓုခေါ်မှာပါတောက်တာရှင်းမာရဲ့အစင်းနဲ့ငါအသင်းနဲ့မစားထိုးပြီးကုခဲ့တယ်အဖွားသားနဲ့မထိုက်တန်ဘူးလို့ပြောခဲ့တယ်ကျွန်တော်အမေတော်ရင်မာရဲ့အသင်းနဲ့အမလေးအမလေးလေးလေးအမလေးအမလေးမလောက်ပါနဲ့မလောက်ပါနဲ့ဖေယားဖေယားဘာမဟုတ်တဲ့အသင်းနဲ့တော့ငါအသက်ဆက်မရှင်ကျင်ဘူးလေမရှင်ဘူးဟဲ့မရှင်ဘူးမရှင်ဘူးရှင်းမာရှင်းမာนี่หลออัดตันซาอเทนงาบาคือโลตัดชินมาแล้วมาไม่ชินไหนบุเฮ้ยถ้าตัวซากูจะชินงาใส่เดียถ้าตัวมันเนี่ยถั่วตัวเวสุราบัวไม่กูเว้เลยแทบมาเลยอเน่หยอกโลประชงไปยาได้ตะนี่ล่ะดอลีไอ้อัตตาดิตองโลปิ่มจะมาสิเนี่ยยีงาโหเบดอมามันไหนเสียกูဘယ်တော့မှရှုံးမပေးဘူးငါဘယ်တော့မှဒူးမထောက်ဘူးမကိုင်းတဲ့ငါ့ကိုသွားတွားချက်တွားချက်တွားချက်နင်တို့ပြန်လာလဲငါမကြည့်ချင်ဘူးဒူးမှနားစရာမလိုဘူးကွာဒီမှာမင်းအမေတို့အောက်တန်းကြတဲ့အသိနဲ့ငါဘယ်တော့မှအသက်ဆုံးရှင်နားလေလားကျွန်တော်အမေအနိုင်ရှုံးတစ်ခုအတွက်သူရင်ထဲကအသေးကိုလောင်းကြီးထက်ပြီးအဖွားရင်ထဲမှာထားခဲ့တာမဟုတ်ပါဘူးကွာအမေရဲ့ကုသိုလ်စိတ်ကလေးကိုဖတ်တာရမခေါ်နိုင်ဘူးလားဖတ်တာရခေါ်မပေးနိုင်ဘူးလားမောင်ရမခေါ်နိုင်ဘူးဟေ့မခေါ်နိုင်ဘူးငါရင်ဘက်ထဲမှာရှိနေတဲ့မင်းအမေရဲ့အသေးဆိုတာမောင်ထောက်ပြင်မယ်မင်းတို့လူရှောက်ပါလေကွာကျွန်တော်ဟာလူနာပေါ်ဆရာဝန်တယောက်ရဲ့တာဝန်ကိုထမ်းဆောင်ခဲ့တာကလွယ်ကျွန်တော်ရင်ထဲမှာဘာအညှိုးအတေးမှမရှိဘူးဆိုတော့ဘာယုံကြည်ပြီဘာယုံကြည်ပြီဘာဘာမယုံဘူးမယုံဘူးမယုံဘူးမင်းကိုလည်းငါမယုံဘူးငါရန်သူကိုငါရင်ဘက်ထဲထိရောက်အောင်မင်းလှည့်ပြားပြီးတော့ခေါ်လာတာမင်းငါ့ကိုညာတာမင်းလူလိမ်သွားမင်းကိုလည်းငါမမြင်ချင်ဘူးကြည့်ကြည့်ချင်သွားအခုကျတဲ့ထွက်သွားစမ်းငါ့အိမ်ပေမရှုံးဘူး။ငါဘသူ့အောင်မှဒူးမထဘူး။
မဘူးငါမရှောင်းဘူးငါဘာသာမှတူမတောင်းဘူးနင်သိပ်ပင်မန်းနေပြီလားဆန္ဒမြတ်ကနင်ဘာဖြစ်လို့အခုမှငါစီကိုလာရတာလဲဘာဖြစ်လို့အခုမှငါစီလာရတာလဲဟလာတစ်ချိန်လုံးကနင်ရဲ့မိုက်မိုက်မဲမဲဆုံးဖြတ်ချက်တစ်ခုကြောင့်အချစ်ဆုံးတာတရက်လုံးရဲ့အသက်ကိုတောင်ဆွန့်လွတ်ရတဲ့အထိနင်ဆုံးဖြတ်ချက်ဒီမိုက်မဲခဲ့လို့နင်ကခွတ်မလုံးနိုင်ဘူးဒါကြောင့်နင်ကတငယ်ချင်းစင်းကနေထုတ်ပယ်ခဲ့တယ်။နင့်ကောင်ကဥပိ္ပခါပြုတ်ခဲ့တယ်။ခုဒီတဲ့ကြီးမာတဲ့တန်တရာအပြစ်ကြီးကိုနင်ကျူးလွန်တော့မယ်။ဒီတဲ့ပူပီးပြင်းထန်တဲ့တန်တရာအပြစ်ကြီးကိုနင်လုံမိတော့မယ်။ငါမနေနိုင်ဘူး။ငါမနေနိုင်လို့ငါစိတ်ငါထိမ့်ပြီးဒီမှာတတိပေးရောက်လာခဲ့တာတန်တရာအပြစ်ကြီးတင့်တော့မယ်ဟုတ်လားဟုတ်တယ်ဟုတ်တယ်ဘယ်လိုအကြောင်းအရာနဲ့မှမမချပဲတကွန်ထူထားတဲ့နင်းရဲ့မာနတွေခက်ခက်ခဲခဲကုန်ထားတဲ့နင်းရဲ့ခန္ဓာကိုယ်ကတန်ဖိုးအရှိဆုံးနင်းအသက်ကိုယ်တော်ပြန်ပြီးစွန့်လွတ်ခြင်းလောက်တဲ့အထိနင်းရဲ့အတ္တစိတ်တရားนี่ไงดิกูตะปอกนี่พี่สันนาเนี่ยค่ะอะไรเนี่ยอติเนี่ยตริตยาล้วยไปเบยอย่ากะมาเบยไก่ไม่ไปได้หรอกไอ้จะตะเงินอะอย่าอย่ากูตริเนี่ยอติเนี่ยရှင်ไปซึนละบ่ารอเငါဘာငါဘာကိုစဉ်းစားမှလဲအမေဖြစ်တဲ့သူကအသွေးအသားဖြစ်တဲ့သူရဲ့အသေးကိုနင်ကိုလှုပ်ခဲ့တယ်။သားဖြစ်တဲ့ဆရာဝန်ကဇီဝအကူညီတွေဆရာဝန်အတက်တည်နဲ့ကုသပေးခဲ့လို့အခုဆိုနေရဟောဒီလူလောကကြီးထဲမှာဆက်ပြီးအသက်ရှင်တန်ခွင့်ရခဲ့တယ်လေအဲ့လိုကိုယ့်ရဲ့အသက်သခင်ဂျေဇုရှင်ဆိုတာခင်မူကြီးစေပါစေရင်ဝင်နဲ့ဟိတကရမဟာဂျေဇုရှင်နေပဲအဲ့လိုလူမျိုးတွေကိုပြစ်မှားမိခဲ့ရင်သာသနာကိုယ်ပြီးတရားမရနိုင်တဲ့အပြင်ကိုနင်ဟာကြီးလေးတဲ့တန်တရာအပြစ်ကြီးကိုခံရတော့ပါ။မင်းစဉ်းစားမှအဲ့ဒါပဲ။မင်းမအခြေအနေဆိုတာသိမရှိတော့ဥစ္စာလားလက်က။အထင်းကိုမဲ့ပြီးအသိတရားမရှိတဲ့နင်းရဲ့စိတ်တွေကိုတရားအသိနဲ့ဆုံးမပါ။ပြီးတော့နေရှင်ထဲမှာရှိတဲ့အတ္တဖြည်းဖြည်းချင်းပြေထုတ်ပါဘယ်ရမဆိုးဖြစ်ပြီးပြတ်တက်တဲ့တရားသဘောဆောင်နေတာမို့ကိုယ်အလဲမရောက်ခင်နိုင်တော့ရှုံ့ဖို့ချန်ထားပါဆန္ဒမြတ်ခါနိုင်တော့ရှုံ့ဖို့ချန်ထားပါไม่ยอมสู้
ဖြစ်ပြီးပြည့်ရမယ်တရားသဘောဆောင်နေတာကိုယ့်အလှည့်မရောက်ခင်နိုင်နေတော့ရှုံးဖို့ခြံထားပါစန္ဒမြတ်ခါနိုင်တော့ရှုံးဖို့ချန်တာသူသူပဲရောက်သွားပြီနော်ဟုတ်တယ်ဒါတော့ဒေါက်တာမြတ်ကောင်းတယ်လားကံပြည်သူတွေရာယုံကြည်ချက်နဲ့အတူပိုင်ဆိုင်မှုတွေကိုသူတို့တည်သွားပြီးတဲ့နောက်အမိုက်တစလိုမြေကြီးဩဇာအဖြစ်နဲ့ထားခဲ့ကြတာမဟုတ်ဘူး။နောင်လာမဲ့လူသားမျိုးနွယ်တစ်တွေအတွက်သူတို့ခင်မှာမညံ့ခဲ့ဘူးဆိုတာအားကြမျက်နှိုးနိုင်ဖို့တမိုင်းအဖြစ်နဲ့ခြံခဲ့တာ။တမိုင်းအဖြစ်ခြံထားခဲ့ကြတာတယောက်ဖြစ်ခွင့်ရတာတကူတယ်နဲ့ဒီဘဝတော့ကျင်းနေပါပြီနာမကျန်းသူပြုစုစောင့်ရှောက်ပြီးသည်ငါဖះကပြုစုတကယ်သူဖြစ်သည်